ဘုရားသခင်ကဒီချက်ကိုဘာအတွက်ခေါ်လဲဆိုတော့ဒီခေတ်ကာလမှာဘာအတွက်ရှင်သန်ရမလဲခေါ်တယ်အခုလောကီနိုင်ငံကဘာလုပ်ရမလဲမသိဘူးအဲ့လောကီနိုင်ငံလုပ်ရမလဲမသိတဲ့အရာတွေကိုချက်ကလမ်းပြအခုအဲ့ခေတ်ဖြစ်သွားပြီချက်ကနောက်ဆုံးပေါ်လစ်တစ်ထဲမှာမှာလာမှာဒီနေ့မှာဘုရားသခင်ချက်ကိုပြောနေပြီချက်ကရဲ့အနေဒန်ယီလာတွေထွက်လာဘူးလို့တယ်ချက်တဲရနေရောတက်တွေထွက်လာဘူးလို့တယ် Prime Minister Bolame, Minister Bolame, President Bolame, Shimayene Bolame, Economic Mountain Shimayene Bolame, Financial Dominion Lome, also Memosa de Twalame, in the name of Jesus. Hallelujah. So same Hari Usabi Lila Robe. Amen. Cheshka kuchema, loki dari go slam piaroma, di dain doa aroma, nalo di lo aroma, di pomsa shintan yama. Hallelujah. The cheshma pirare wisdom nga truma meshi upshene ne. Cheshma beshida. The cheshema pioba. Thin brain ya maturo. Yes and wabi. Hallelujah. Chanaro ba lo le. Chanaro ma mote ine moshi lo le. Winyin kaunsang lo le. Moting so that Piatkin a prophetic no capato. Piaia tigala, palo yamles with a lampyaji, peo tua yamles with a lampyaji. A thin osura, moting now will layam. Amen. Hallelujah. Tasso ye, thin etchino. Palo moting now lamely. Moting's rabbitule. Then could be moting the gong and moji moting mamadria. A moting for poo. ဒီမိုးတိန်ကချက်ဖြစ်သွားပြီအခုအသင်းတော်ကိုဘုရားသခင်ကသူ့ရဲ့ဘုန်းတော်နဲ့သူ့ရဲ့ရီဗလူရှင်ကိုသူပေးပြီဒီမှာဒီချိန်ဘက်မှာခိုင်းလာလိုက်ဟုတ်ကဲ့သူပေးပြီအဖျားသခင်ပြောတယ်ဒီတစ်ခါငါတို့အိမ်တော်စောက်မယ်ငါတို့ဒီတစ်ခါငါတို့အေးဝင်ကလေးလုပ်မယ်လူ၅သန်းအေးဝင်ကလေးပြောင်းလဲဖို့လုပ်မယ်ဘုရားသူ့ရဲ့ဗျာဒိတ်တော်သူဒီမှာထည့်လိုက်ပြီဘုရားသူ့ရဲ့ဝစ်စတန်ကို
like this. I chesh now like that. Thing the town she the project with cheska land on me, Homa. Hallelujah. Do you buy me out of it? Thing the town Homa to Tuarome. Eddie now with them, Palo, I'm so thin layama. Hallelujah. Like it. Let the way be to me to do a check. Hallelujah. Thing Piatkin at Dinima. Cheska the Kali, you buy you net water, Kali Nigel. Cheska the Kali, you buy you net one, and Nidibet, Yamian, and Laya. Cut it. တချက်ကတော့နေပြီဒါပေမဲ့ကျွန်တော်တို့ရှုံးချီသူတွေကချက်မှာမန်ပါပဲဖြစ်တယ်ဒါပေမဲ့ဖောလိုဝါမဖြစ်လာဘူးယေရှုကငါနောက်လိုက်တဲ့သူဟာမိမိကိုကိုညင်းရမယ်ညင်းမိလိုက်ရမယ်လိုက်စမ်းမှာမကြောက်နဲ့အာမင်လိုက်လာပါဒီဖီရှင်နောက်ကိုလိုက်ခဲ့ပါသူ့ဘုရားသခင်ချက်ကိုပေးထားတယ်မလေးရှားမှာရီဗိုင်ဘယ်အကြီးကြီးဖြစ်ရမယ်အာမင် เสียไอ้รีไวเวอร์เนี่ยมาเจนเราเลยป่ามั้ยเป็นมาป่าเลยโกตัวเนี้ยอตินซวยขอเลยเดิมมาป่าป่าฮะมีลาดมาว่ะเวล่ะป่าล่ะไอ้เดิมมาไม่ป่าเนี่ยอาเมนฮาเลลูยาอะมาเลเซียมาพะยาเชสโกเชสแพลนติ้งนี่ลงมั้ยมาจี้มาได้เอวิงลีเดียวเอาไว้นี่ลงมั้ยพะยาก็ไอ้นี่ได้ตัวเราไปมาหมดเชสโกไปมาเอติ้งไอเดิมมาตั้วมั้ยเอติ้งไปได้มาเสียมั้ย ချက်ရှေအဆောက်အုံထဲမှာပဲရှိလို့မရဘူးအဲ့ဒီယူပါယုံထဲမှာရှိနေရမယ်တဲ့ဒါပထမအဆင့်အလုံးပြောပထမအဆင့်ဘာလဲယူပါယုံထဲမှာရှိရမယ်တနေ့ကျွန်တော်ယူပါယုံအထဲမှာအခုရှိပြီဆိုရင်အခုဒီယူပါယုံကိုယ်တိုင်ပြန်ပြီး carry လုပ်ရတော့မယ်အဲ့ဒီယူပါယုံကဘာလဲဆိုရင်သွားမင်းကကြတော့ politics ဘက်မှာသွားပြီးတော့ဖျားသခင်အလိုတော်တဲ့ ตอนเตียวก็ลุกไล่ไปฮาเลลูยาตะเมียจ้ะรอซีบัวยิโลกเดมาพะยาอลุรอเตยูบายองเตจิ้งဖြစ်တယ်เตียเปเชชมามาမရှိဘဲနဲ့มาร์เก็ตเพลสเฮมาเตียဟာพะยาเนี่ยอลุลุเตตะบะโลมาမဖြစ်နိုင်ဘူးพะยายูบายองเผาะต่อมาไปอูอาเมนยูบายองก็พะยาเผาะต่อมาไปอูพะยาဒီมายูบายองเมนฟิชชิ่งရှိတယ်ဒီมาฮาเลลูยาเอรี่ฟิชชิ่งကိုကိုတော့ကျွန်တော်ไอ้အပိုင်းကိုကျွန်တော်ယူသွားပြီးလုပ်မယ်ဒီဘက်ချမ်းမှာอาเมน
tengo piada que yo vaya un tema shine de singale yo vaya un tere tu pila me cheche ma ni amiga pasa lo le hey garo mio yo sao yao no tu le okay okay aso chano le outalón pao me talón lao tomo lao ne digo me ya le wa outalón chi sao ma aso pio chao tachan pao me okay me so hallelujah pena tu la wajin ya pio garo mio yo sao me garo mio yo sao me pio garo revival sao me ကျွန်တော်တို့ကြီးမားသောနိုးထမှုလုပ်မယ်အာမင်အဲ့ဒါယူပါယုံကိုပြန်ပြီးတော့တည်သွားတာဒီကနေပြန်တဲ့အခါမှာဒီကနေ့ပြန်သွားတဲ့အခါမှာချက်ကနေဘာတည်သွားမလဲအဓိကတည်သွားမှာယူပါယုံအာမင်အာမင်တင်းအဖြစ်ဝိညာဉ်ခေါင်းဆောင်တွေပြောတဲ့ယူပါယုံတွေဟာလောကနဲ့ပြန်ရောက်ပါစေရှင်ဘုရင်နဲ့ထံပြန်ရောက်ပါစေအာမင်အချို့ကမပြောရဲဘူး မပြောရဲလို့လေတင်ရမြုံနေလို့လေဖရာအသင်ဘာယူပါယုံမမယ်မြုံမဲ့သူငါမပေးဘူးအာမင်မအဲ့ရဲဘူးပတ်စံလဲမအဲ့ရဲဘူးဆိုမင်းကမြုံမဲ့သူမင်းကပြန်အောင်မပြောရဲရှက်နေတဲ့သူအချို့တွေရှဲတော်မရှဲရဲပုတ်ခရရတွေတော့ရှဲတယ်နှုတ်ကပတ်တော်မရှဲရဲဘူးဝိညာဉ်ခေါင်းဆောင်တွေပြောတာမပြောရဲဘူးအဲ့တော့အခုဒီမှာတင်ဗီရှင်ကိုရှဲရတော့မဟေးလာငါတို့လောက်ရအောင်ငါတို့ဒီလိုဒီလိုကြားတယ်ငါအသင်းတော်နဲ
we lulio le alo light pure payment or sabo lulio light nozo aku cheno ale nozo le di ma revive lo yao athino ma sake yao phaya twa tashin yao makatarabasa talabaya ai twa pu paung